YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာလည်းမဲ့တောင်ကြဝင်းလင်းသိမယ်ငါတို့ဘယ်လိုလုပ်မလဲလူဆိုင်ပါဘူးငါတို့ရဲ့ဓာတ်ဆန်ကိုပြကြတခြားလမ်းအတွင်းကောင်းမယ်ထင်တယ်အထဲမှာဘာရှိလို့ရှိမှန်းသိတာမဟုတ်ဘူးမင်းတို့မလိုက်ရင်နေရပါဘာရင်ဝင်ကြဟာရရပါမလားရတယ哎呀呀呀呀呀呀မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလုံပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်乖娃一月အောင်မှုဟာနင်းကတော့လှုပ်ချလိုက်ပြန်ပြီငါတို့ကျဲတကွန်တက်ယူပို့ဆောင်ရီတီထောင်ခဲ့ပြီဆိုကြတဲ့ဟာလာအပ်တဲ့ပစ္စည်းတွေကိုအချိန်တိုင်းလိုရာခီးကိုရောက်အချိန်မီပို့ဆောင်နိုင်ခဲ့တာကြီးပဲနင့်ကိုခေါင်းဆောင်ပြီးခိုင်းလိုက်ခါမှပဲအခုလိုမျိုးဖြစ်ရတယ်လို့ဟာငါပို့ဆောင်ဖို့လို့ပါပစ္စည်းတန်ပြန်ရောပြတိုင်ပြီးတာပဲပစ္စည်းတန်ဖို့ရောပြတာတည်းငါတို့သိခါကြတာနားတယ်ဟာအေးပါဟာငါတောင်းမှမရတဲ့တော့တောင်းဖို့မဖြစ်ရဘူးနင့်ကိုပြောလိုက်ရင်ဒီတိုင်းကြီးပဲကျွန်တော်အလုပ်ခုအပ်ချင်လို့ပါလေ။ဟုတ်ကဲ့။ပို့ရမယ့်ပစ္စည်းနဲ့သွားမယ့်နေရာကိုသာပြောပါရှင့်။ဟုတ်အစွမ်းထက်တဲ့စေးမြေတစ်ခုပါ။ပို့ရမယ့်နေရာတော့ရှားတော့ရွာပါ။ရှားတော့ရွာမှာကျုပ်ရဲ့ဆရာတူကတေလူမျိုးပါဖြစ်နေလို့အဲ့ဒီစေးမြေကိုတပတ်တွင်းရောက်အောင်ပို့ရမှာမလို့ပါ။ကျမတို့တို့တပတ်ပဲအချိန်ရလား။ဟုတ်ပါတယ်ခင်ဗျ။အဲ့အတွက်လည်းအ мян ကြီးငါးစားပို့ရရင်လား။ကောင်းပြီလေ။ဒါဆိုရင်အဲ့ဒီစေးမြေကိုကျမတို့တပတ်တွင်းရောက်ပို့ပေးပါမယ်။ဟုတ်ကျေးဇူးပါဗျာ။
လှမ်းပြင်းစမ်းတယ်။ဘာကြောင့်ထူးသေးလဲ။ကျုပ်တို့ရေတော်ဘုံစတင်ဖို့အချိန်တန်ပါတယ်တခင်မ။ကောင်းပြီလေ။အဲ့ဒါဆိုရင်စီစဉ်ထားတဲ့အတိုင်းစလိုက်ကြတာပေါ့။ကောင်းပါပြီတခင်မ။ဒီလောက်ဆိုရင်မယ်တော်တော်ပင်မနေပါပြီရင်ရယ်ဟဲ့ဖွဲ့သားတွေမနှက်ဖြန်တောင်ညိုရွာတိုင်းဆရာကြီးဦးတော်နောက်တွားရောက်တုတ်တယ်ဖွဲ့သားတွေကုန်ခေါ်ရမှာလားမလို့ဦးတော်နာဓာရေကောင်းတော့မနှက်ဖြန်ပွဲမှာမင်းတို့လက်ရွေးစင်၄ယောက်နဲ့ငါကိုယ်တိုင်ဦးစီရှားလို့ရွာဦးပုံမှန်လမ်းအတိုင်းခီးနေမယ်ဆိုရင်တော့၆ရက်ကြာလိမ့်မယ်ဟာပြန်လဲမဲ့တောင်ကြားကနေဖြတ်သွားမယ်ဆိုရင်တော့တရက်ထဲနဲ့ရောက်မှာဟာအဲ့ပြန်လဲမဲ့တောင်ကြားကအဝင်မရှိတာအထွက်ရှိတယ်မဟုတ်ဘူးဟိုအထဲမှာတရေလိုလိုနာနာဘာဝလိုလိုနဲ့နာမကြီးနေဟာဦးဘာတည်းမှမရှိပါဘူးအောင်ဘူးဟာငါထင်ရတော့လေအဲ့ဒီပြန်လမ်းမဲ့တောင်ကြားမှာအစ်စ်မြင့်တိုင်းသမားတယောက်ရှိလိမ့်မယ်လို့ထင်နေဟာသူ့နေရာကိုလူတွေဝင်มาမကြိုက်လို့အခုလိုမျိုးခြောက်လန့်နေရပဲနေလိမ့်မယ်ဟုတ်အဲ့ဆိုရင်ပြန်လမ်းမဲ့တောင်ကြားတော့ဖြတ်မယ်ပေါ့အဲ့ဒီပြန်လမ်းမဲ့တောင်ကြားဖြတ်သွားစရာမလိုပါဘူးအောင်ဘူးရဲ့ပုံမှန်လမ်းအတိုင်းကွက်ဝက်ပြီးသွားရင်လည်းအချိန်မီရောက်နေရပဲမှတ်လားမလိုအပ်ပဲပြဿနာမတက်တာအကောင်းဆုံးပဲအဲ့တောင်ကြားမှာရှိတဲ့တိုင်းပညာရှင်ရဲ့အစင်းကဘလောက်ရှိရဲဆိုတာဘယ်သူတွေကသိမှာလဲဒီပြန်လိုက်မဲ့တောင်ကြားကိုဝင်နေတဲ့သူမရှိကြဘူးလားမသိဘူးတယောက်တော့ရှိတယ်လေဟုတ်ဘသူများလဲဟာဘသူဖြစ်ရမှာလဲဟာငါတို့နဂါးဆိုင်ရာတခင်လေးဝတ်တန်းပေါ့ဩအေးဟုတ်တာပဲဟုတ်ငါတို့တခင်လေးကဘာတပည့်ရှင်ဓာပင်ပဲတခင်လေးဝတ်တန်းလဲဘယ်ရီရောက်ပြီးတော့ဘာရီလုံနေလဲမသိပါဘူးဟာတော်တော်ပြန်လမ်းမဲ့တောင်ကြားတော်တော်နာမည်ကြီးနေတယ်ကွာဟုတ်တယ်ကိုကြီးအဲ့တောင်ကြားကိုစမ်းသပ်ဖို့ဝင်သွားတဲ့တိုင်းသမားတွေလည်းအခုတည်းကပြန်မထွက်လာတာအဲ့ဒါဘာကြောင့်ဖြစ်နိုင်လူတွေပြောနေတာကတော့အဲ့တောင်ကြားထဲမှာတရေတဆီတွေနေတယ်လို့ပြောနေကြတယ်အဲ့ဒါဖြစ်နိုင်ပါ့မလားဟေးအောင်မဖြစ်နိုင်ဘူးလို့ပြောလို့မရဝင်သွားတဲ့တိုင်းသမားတွေကအစ်မြင့်တိုင်းသမားတွေကြီးပဲဒါဆိုရင်ဒီပြန်လမ်းမဲ့တောင်ကြားတော်တော်ကြောက်ဖို့ကောင်းနေတယ်ကျွန်တော်တို့ကဒီပြန်လမ်းမဲ့တောင်ကြားကိုဝူးရချောင်းလာပဲကောင်းနေတယ်တခုရှိသေးတယ်အခုတလို့တန်ခမောက်ကန်ရတော်တော်တောင်းညံ့နေတယ်ငါလည်းကြားတယ်ကွာဒီတန်ခမောက်တိုင်းသမားတွေဆိုတာလေဒုစရိုက်ဓာသမားတွေကိုစူးစီးထားတာအားတယ်ကွာဒီကောင်လေးဘာရည်ရွယ်ချက်နဲ့လှုပ်ရှားနေရဆိုတာစိတ်ဝင်စားစရာဟေးဆိုင်ရှင်ရာကိုရေတော်လာဟုတ်ကဲ့ပြောမင်းတို့ဆိုင်ရဘလို့ဆိုင်လဲကွာကတော်သားတွေလည်းရောင်းတာပဲမင်းတို့တောင်းသားဆိုတာဘုသူ့ကိုပြောရတယ်မင်းတို့ပြောသလိုသာဆိုရင်တလောကလုံးကလူတောင်းသားဖြစ်ကုန်မှာပေါ့ဟေးမင်းတို့နားလဲအောင်ပြောမယ်ဆိုရင်ကွာဆိုင်ရှင်ဝဲကြည့်သူပဆက်ရဖို့အတွက်သူ့ရက်ကိုရောင်းရတယ်တောင်းသားလည်းအဲ့လိုပဲသူပဆက်ရဖို့အတွက်သူ့ရဲ့မာမာနာတွေတိတ်ခါတွေကိုပေးရတယ်အဲ့တော့မင်းတို့ရေလောင်းသားရေပဲပေါ့ကွာထေအောင်မင်းပါစကားပြောတာလေမင်းမစကားပြောတယ်ဒီကောင်တော့နားချင်းပြီးထင်တယ်ကိုကြီးဒီကောင်ကိုပညာပေးရအောင်ဟာပါလေမင်းတို့ရေငါနဲ့ကစားချင်တော့လားကောင်းပြီလေငါလည်းပြေးနေတယ်တော့ပဲကဲလာဆိုင်မြေထွက်လိုက်ပြင်းပြေးလေးပေါ့ကွာကစားလိုက်ကြနော်Oh!
รู้เลยมันรู้กระซ้าจริงเลยอ่ะฮะดาลิกระซ้ามาสุดาลิแล้วตะคาลูโอ쫓เปลี่ยนแม้ไม่จีเว้ยลูโอลูโลสะสั่นแต่อ๋อตาเต็มไปไล่ตาแกมันรู้ป่ะไอ้ซายเย่ตะตันชิมมั้ยล่ะกูๆๆจริงๆเราโหชะเนี่ยตะบยาเนี่ยอันไหนอยู่วะอ่ะอ่ะเข้าใจมั้ยเนาะเอ้ยวะดีดูๆๆวะดิโคตรเดียวโคตรเดียวดาบๆๆดาบๆไม่ก้าวมาอูโดนาแกเอานี่ไอ้หมอตัดฉาทางจูบินเข้าให้จูงบ่มาเจ็ดนะโอเคครับโอเคครับครับเดี๋ยวกูโหจมเอาแกบ่าวสิโหโหตะคั่วกันหลูจมเอาไล่ตัดนี่หลูบาเมียวไล่ตัดตาจุกโกไล่ตัดตาบ่หมูดาจมเอากุญจบากวยจมตามมันมาเลยจุกว่ากุญญีดาริเกดาริวาดราบ่ป่าวอูยาดีโลเยตมะตะท้องซาเนี่ยโหเบเกไหนมามะเลยเน็งกาโหละกะบ่ลึบบ่าวเอ้ยตาขม้อกันอลุลุนิกีเนียเผ่เจ้าก็ไม่ลามาไปเลยพี่ดีเนี่ยเจ้าเองยောက်เลยอ่ะมิ้นโชชินษาชินตู้ก็ขอพี่เนี่ยตั้วชินเลยกว่าอย่าทําบ้าอ่ะฮะพี่ก็มาตักว่ะเบี้ยละจุ่นน่ะมาวะตาหน้าสั่นอ่ะเดี๋ยวยาไปเด้อยาๆๆအခုညီမရဲ့တော့ကဲပေးလို့ကျေးဇူးတင်ပါတယ်ကိုရဲဟာကျေးဇူးတင်တာမလို့ပါဘူးကွာကျုပ်ကလည်းအမိအသက်ကိုကဲတာမဟုတ်ဘူးကျုပ်ကိုရန်ရှာလို့ပြန်ပြီးတော့လက်တော့ပြန်လိုက်တာအဲ့တော့ဘာမှကျေးဇူးတင်မယ်လဲကဲကျုပ်လည်းသွားပြီ
မင်းတပွဲโอเคโอเคမင်းကြားပြီလားကွာတံပေါ်ခိုင်းကအကောင်တွေကိုဓာပြင်ဆုံးမလိုက်တာဒီမကြားမိသေးဘူးကွာဓာပြင်ဒီနေမျိုးနဲ့ရောက်နေရလားဟုတ်တယ်ကွာဓာပြင်ကိုဒီကောင်တွေကဓာပြင်မှမသိပဲနဲ့ကြံသွားစားတာကွာဟိုက stop lot တိလိုက်တာအလဲလဲကွဲကွဲကိုဖြစ်လို့ကောင်းတယ်ကွာတက္ကမောင်ခိုင်းအကောင်တွေဒီနေမျိုးနဲ့မှလူစွာလုံနေတာအခုတော့ကြားချိန်မှောက်ရလေယူပါကွာကြားလာအောင်ဗို့ဒီတိုင်းဆိုရင်တခင်လေးကဒီနေကိုရောက်နေတဲ့ပုံပဲဟာအဲ့ဒါဆိုတော့ဝမ်းသာတယ်ဗျာငါတို့တွေတခင်လေးနဲ့မတွေ့တာတော့ကြားတယ်ဗျအေးဟုတ်တယ်ဟာကဲပါဟာစားစရာရှိရစားပြီးခီးဆက်ကြတာပေါ့ဆရာခိုင်းတာတဲ့တိုင်ကျွန်တော်တို့တိုင်းဆရာဦးတော်လာအပြည့်ရှင်းနိုင်ခဲ့ပါဒါပေမဲ့သူ့ရဲ့တမိတော့လွတ်သွားတယ်ကျွန်တော်လည်းသူ့ကိုအပြည့်ရှင်းနိုင်ဖို့ကြိုးစားပါသည်ဒါအပြင်ဝတ္တန်ဝင်ကယ်သွားလို့သူ့လက်တော့လဲဩဝတ္တန်ပါလာပြီဟုတ်ပါတယ်အဲ့ဒါဘင်းဝတ္တန်ဝင်ပါလာလို့ကျွန်တော်လည်းဘလို့လောက်အောင်မှမသိလို့ဆရာ့အကြောင်းလာကြတာအေးအဲ့ဝတ္တန်ဆိုတဲ့လူကပြဿနာရှာလို့ကောင်းတဲ့လူစားမျိုးတော့မဟုတ်ဘူးကွာဒါဆိုရင်ကျွန်တော်တွေဗာဆက်လို့အောင်အဲ့မိန်းကလေးဒါဘင်းဝတ္တန်နဲ့အတူရှိနေမယ်ဆိုရင်သူတို့ဒီတိုင်းပဲလွတ်ထားလိုက်ပါလို့မတော်ရဲ့တခင်မမဟုရနဲ့တမီးကမှားတယ်ဒါဆိုရင်မဟုရနဲ့တမီးကဓာဘရင်တေချာဘောင်းဝင်ခဲ့မယ်ဆိုတာကိုသိထားတာ။အဲ့ကိစ္စကြီးမင်းသိဖို့အချိန်မတန်သေးပါဘူး။အခုလောစေမင်းသူရဲ့အခြေအနေကိုစောင့်ကြည့်ထားလိုက်။စိတ်ချပါဒီမမိတ်လေးဘာဖြစ်လို့ကျွန်တော်ကိုလိုက်နေရလဲကိုလိုက်ကိုသွားလေဗျာရှင်နောက်မှာသွားစရာလမ်းလည်းမရှိပါဘူးကွအာကိုအာရာပြုစရာလူလည်းမရှိတော့ပါဘူးဒီအကိုရှင်နောက်ကိုစောက်ရှောက်ပြီးပါနော်ဟာဘာလို့ဖြစ်မှာလဲဗျာကြောက်ကတကွေးတကားရှောက်သွားနေခမရောက်ကြောက်တာမမြူနိုင်ဘူးဟိုအကိုရှင်နောက်ကိုရှင်နောက်တောင်းယူပါမယ်ဟိုအကိုဒါအနားမှာမရှိရင်လေတကမောက်ကလူကျမောက်လိုက်တယ်မှာလူပါကိုရဲ့အာမချိုးအကိုအကိုဘာသာလဲဟာဒုက္ခပါပဲမင်းရစပူရဲ့ဟုတ်ကဲ့ငါလည်းကိုလှုပ်ပါဟာအကိုလည်းကိုလို့ရင်ရှင်းအောင်ထားခဲ့မှာပေါ့မလို့ကိုလိုက်မှာပဲအာကဲအဲ့ဆိုလည်းလှုပ်ဟာလက်ချင်လည်းလက်ခဲ့ကဲအလုံးဒီမှာခဏလာကြခင်ဗျားတို့ဖွဲ့ရကျေတကွန်တဲယူပို့ဆောင်ရေးဖွဲ့ရလားဟုတ်ပါတယ်အော်ဒါနဲ့မင်းကလေးကဓာပြင်ဝတ္တန်ရဲ့ဓာကင်ကိုရံတော့ကျေပြီဆိုတာဖြစ်မှထင်ပါတယ်။ဟုတ်ပါတယ်။ကျမနာမည်ကျေပြီပါ။ဘာကိစ္စရှိလို့လဲ။ကျုပ်ကခမရရဲ့တခင်လေးဝတ္တန်နဲ့တွေ့ကျင်လို့ပဲ။သူရှိရဲ့နေရာများပြောပြနိုင်မလား။နေပါဦး။ရှင်ကကျမတို့တခင်လေးဝတ္တန်နဲ့ဘာကိစ္စရှိလို့တွေ့ကျင်ရလဲ။ကျုပ်ကအမီးကိုမေးခွန်းထုတ်နေတာ။အမီးကကျုပ်ကိုပြန်မေးနေပြန်ပါပြီ။ကဲပါလေ။ကျုပ်ပွင့်ပွင့်လင်းလင်းပဲပြောမယ်။ကျုပ်ကခမရရဲ့ဓာပြင်ဝတ္တန်နဲ့ဓာချင်းရှင်ကျင်လို့ပဲ။နေပါဦးရှင်ကကျမတို့တခင်လေးနဲ့ဓာချင်းရှင်မယ်ဒီမဲ့ကျမတို့တခင်လေးကတွေ့ရလူနဲ့ဓာချင်းမရှင်ဘူးရှင်သူကမရှင်ရင်ဘူးဆိုရင်လဲကျုပ်ကတော့သူ့ကိုအတင်းတိုက်ခိုက်ရမှာပဲအဲ့လို့ဆိုရင်တော့ရှင်ဒုက္ခရောက်သွားမှာပေါ့ကျမတို့တခင်လေးကဓာပြင်းဆိုတဲ့ဘွယ်ကိုအလကားရထားမှာမဟုတ်တာအမေကကျုပ်ကိုစိတ်ပူလို့လားအမေရရဆဆကျမရှင်ကိုဘာလို့စိတ်ပူရမှာလဲဟာအဲ့ဒါဆိုလေဓာပြင်ဝတ္တန်ရှိတဲ့နေရာကိုပြောပြလိုက်လေကျမမသိလို့ပေါ့ရှင်ကျမတင်မကဘူးတခင်လေးရှိတဲ့နေရာကိုဘယ်သူမှမသိဘူးတခင်လေးကသူ့အတူတယောက်တည်းစိတ်ကူးတည်းရှောက်သွားနေတတ်တာဒီမှာကိုယ့်ကိုယ်ကိုယုံကြည်မှုရှိနေတယ်ဆိုရင်လေကို့ဘာနေကိုရှာပြီးတော့ပြန်လိုက်ပေါ့ရှင်ကဲအားလုံးသွားကြမယ်
ောင်းတဲ့ယူပုဆောင်ရခွေတယ်ကျွန်တော်တို့ပိုင်နယ်ထဲကိုရောက်လာပါပြီခိုင်းချုပ်ကြီးအေးအဲ့ဒီကျဲရကွန်တဲ့ယူပုဆောင်ရဖွေတယ်မှာအစွမ်းထက်တဲ့ဆေးမြစ်တစ်မြစ်ပါလာတယ်ငါတရင်ရတာအဲ့ဒီဆေးမြစ်ကိုငါတို့တွေမရရအောင်လှုပ်ယူပါရှင်နောင်ဖြစ်ဖြစ်နဲ့မမနီယာဒါသမားရေရှင်နောင်သုံးနှစ်သမီးရွယ်တိုက်ပွဲတစ်ခုမှာမမီယာဆုံးမသွားခဲ့တာဖေဖေအဲ့ဒီချိန်နေရဓာပညာကိုစိတ်နာပြီးတိုင်းလောကကိုစွန့်ခွာသွားခဲ့တာဘလို့ပဲစွန့်ခွာဆုံးခွာနောက်ဆုံးတော့လေဖေဖေတက်ခံလိုက်ရပါပဲကိုရဲ့အဲ့ဒါပဲခွာတိုင်းလောကဆိုတာဝင်ပြီးရင်ထွက်လို့မရဘူးအနာရလိုမှုကြောင့်ပဲဖြစ်ဖြစ်ရန်ညှိုးကြောင့်ပဲဖြစ်ဖြစ်တည်တဲ့အထိရှင်ပြန်တိုက်ခိုက်ရတာဘာဖြစ်ဖြစ်မင်းပေမင်းတို့တိုင်းပညာသင်မပေးခဲ့တာကောင်းပါလားရှင်နောင်တိုင်းပညာမတက်ခဲ့ပြီမေအခုဆိုရှင်နောင်ကောင်းဝယ်ဆောက်ရှောက်ပြီမေတရားကိုရှိနေပြီအေးဒီပါဒီပါကျုပ်ကလည်းမင်းကိုတသက်လုံးမဆောက်ရှောက်နိုင်ဘူးမင်းကိုကျုပ်လုံးကျုံစိတ်ချရတဲ့တနေရာတော့ကျိုးရောက်ပို့ပေးပါမယ်ဟိုဘယ်လိုနေရာမျိုးလဲကိုအဲ့တော့ကျုပ်လည်းမသိသေးဘူးကဲလာပါကြီးစက今晚就住在内游里三点留下了他说人我都是心也不他妈心三点没报啊心心在阿龙平时没报这看啊哟谁差呀吧谁差吧今晚你要这看啊就住心心阿龙地先當運遇的所以呢特卡を滅納提備來吧特卡老乾啊你那把來睡眠的我都背啊酸到死的所以錄來的阿母你幹呢你是我爸不看呢ဖယောင်းနေသူတို့ငါကြည့်ရှင်းတာလေမင်းတို့ပစ္စည်းပါသွားတဲ့ကောင်တော့လိုကကျေပြီအားမမှုတော့ငါရောက်လာအချိန်မီလေးပဲอยู่เนี่ยจอสันลุกโถเลยดิก้าวไล่จับบ่ตอนที่เราบ่กุยอ่ะกุยเฉยมียောက်ล่ะไปโหตันขมอกค้าอ่ะกองเนี่ยตะเกไม่เหลืออูกุยอ่ะดิงาเนี่ยนูเองยောက်แก่ดิหนูดิชาร้อยัวโหปิซี้โบตัวเลยสิลูกงาไล่ล่ะแกดันเนี่ยออมบุเดียวกว่าออมบุอ๋อปิซี้อ่ะตุ๊สีมาสรออมบุอิงเปี้ยค้านไล่ดิฮะตุ๊นเอาไล่จับมั้ยดิหอกกุยအဘူရဲ့အဘူရဲ့ကွာအဘူရဲ့အဘူအဘူ
ူရဲ့ဒီကြတယ်မဟုတ်ရောက်တော့ကြည်ကြီးတွေမှာအခေါနေုံနဲ့လည်းသူကကြားမှာမဟုတ်ဒုက္ခပါပဲအောင်မှုတယောက်တန်ခမောက်ကိုင်းလက်ကနေလွတ်မလွတ်ပါမလားမသိသိလေစိတ်ပူမနေပါနဲ့ကြည်ကြီးဟာအောင်မှုကလျှက်တပြည့်အောင်မှုပဲဒီကောင်ကဖြတ်ထိုးညံကောင်းသလိုကံလဲကောင်းတတ်ပါလေသူဘာမှမဖြစ်တော့သေးပါဘူးအဲ့လိုပဲဆူတောင်းအောင်ပါပဲအော်ဒါနဲ့မကြည်ဘူးကျွန်တော်တို့သွားပို့မယ့်စေးမြစ်ကကောင်မှုရှိပါသွားတယ်ဟုတ်တယ်လေစင်းမြစ်ဘာစင်းမြစ်ဘာစင်းမြစ်လဲဆိုတော့မသိဘူးတမိုးကြီးစင်းမြစ်တခုပဲပို့ခိုင်းတဲ့သူရှိလို့ကြက်ပြူတော့အချိန်မီသွားပို့ပေးရမှာဒါဆိုရင်ဒီစင်းမြစ်ကပေါ်သေးသေးတော့ဟုတ်ရမှာမတူဘူးဒါကြောင့်လဲတန်ခမောက်ခိုင်းရအသေးအံလိုချင်နေတာပေါ့ဟုတ်တယ်အဲ့ဒါကြောင့်အောင်ဖို့တန်ခမောက်ခိုင်းရမတွေးခင်ကြက်ပြူတော့သူ့ကိုတွေ့အောင်ရေရှာရမယ်ဟာဒါပြေကတော့တကယ်တကယ်လည်းဒီဘက်ကိုဘလို့လုပ်ပြောတာမင်းတို့သိရတိုင်းပဲကွာငါနေရာနဲ့ရှောက်သွားနေရကောင်လေမင်းသမားမင်းကဘာဖြစ်လာကျွန်တော်လည်းကျေသူနဲ့ပြည့်စုံသွားဖို့တုံးတန်ခေါက်ခိုင်းလူရဲ့ဂျာနီဖြစ်လို့လာဒါဆိုကျေပြူအောင်ကျေပြူကတန်ခေါက်ခိုင်းကျုံနဲ့တက်ခိုက်ပြီးကြံကြတယ်ကျွန်တော်ကိုသွားဖို့မယ်ဆင်မီယူပြီးထွက်ပြေးခိုင်းလို့ထွက်ပြေးထားခဲ့တာအာအဲ့ဒါဆိုရင်တော့အချိန်ဆွဲနေလို့မဖြစ်ဘူးကွာဟိုကျေပြူတယောက်လည်းဒုက္ခရောက်နေမှာကဲကဲမင်းတို့တိုက်ခိုက်ခဲ့နေငါ့ကိုလိုက်ဖို့ပေးတာဟုတ်လားမင်းတော့ကျေပြူဘယ်ဝင်လဲဒီထဲမှာတန်ခမောက်ခိုင်းချုပ်ပါလားကြည့်တယ်မဘာဟုတ်တယ်ခင်ဗျကြည့်ရတာကျေပြူရေးနေပြီးတော့တန်ခမောက်ခိုင်းချုပ်ရဲ့လက်ထောက်ရောက်သွားတယ်လေဟောကွာခြေရလက်ရတွေကြည့်ချင်အဖြစ်ဒီနေရာကိုစံသိန်းရောက်လာပုံရတယ်စံသိန်းနဲ့ကျေပြူပေါင်းပြီးတော့တိုက်မယ်ဆိုရင်တော်တော်အောင်ဆက်မြင့်တိုင်းသမားတော်ရှင်းနိုင်ပါမို့ဟုတ်အဲ့ဒါဆိုရင်တန်ခမောက်ခန်းကြီးကထွက်ပြေးသွားတာဖြစ်မယ်ဟေးအဲ့လိုပဲဖြစ်ရမှာပေါ့ကွာကဲလာငါတို့တွေကျေပြူလိုက်ရှာကြအောင ရလေကြီးဒီချိုးရတာဆင်ပြေဟုတ်ပြေတယ်ကိုကြီးရေလဲကြည့်တယ်ဟိုတခါလေးကိုကြီးတို့ပါချိုးရလိုက်ပါလားငါတို့ယောက်ျားလေးတွေအေးမကြည့်ဘူးခုရေးကြည့်တာအောင်ဘူးကိုတွေ့အောင်ရှာဖို့အောင်ဘူးတယောက်ကလည်းလေဘယ်ဒီရောက်နေမှန်းဟိုမသိဘူးဒီဘက်ကိုထွက်သွားတယ်ဆိုတော့တေချာလို့လားတေချာပါတယ်ကိုကြီးရဲ့သူ့နောက်ကနေပြီးတော့တန်ခမောက်ခိုင်းသားရအောင်ပါသွားလိုက်သေးရဲ့ကိုအောင်ဘူးတယောက်ဒီကောင်းလေးလက်တည်းကလွတ်မလွတ်ပါမှမသိဘူးဟဲ့ခုနေကြတယ်ဒီနေ့တော့မှပဲရှိအောင်ပါပါကြရအောင်တို့ဘလူအစွဲရှိနေတယ်ကျေကောကျေကောကျေကောမောင်တို့တော့ကြီးပြရတာဆိုတော့သူပဲတွေးနေတော့တာနေပဲတော့အကုသို့ကောင်းကောင်းလုပ်လို့ရမယ်နေရမင်းကြီးရဲ့ချစ်သူဆိုနေတည့်ရတာနဲ့အဲ့ဒီကောင်အမုန်းကျက်ငါတောက်တဲ့စံရက်နဲ့ချော်တောက်ပလိုက်နေရကျုပ်ကဘယ်တော့မှနိဗ္ဗာန်မရောက်မယ်ကောင်ကတော့သူတို့ကလည်းအပြစ်တွေရတော်လည်းတော့အတန်းသေးဘူးဗျာ။ဒါဝင်ဖို့ဘဝစာယူသွားဦးလေ။ရေလာပါတော့အမေမျိုးလာပေါ။ဘာလို့ငကားဆိုင်ပြုတ်ပွဲပြီးနောက်ပိုင်းမှာမင်းတို့တွေကျဲတကွန်တည်ယူပို့ဆောင်ရေးလုပ်ငန်းထူထောင်ထားတယ်ဆိုတာငါကြားပါတယ်ပြီးတော့ဆန်သိန်းကလည်းငါလိုပဲခီးတွေလျှောက်သွားနေတာဆိုပဲဟုတ်ပါသေးကိုဇာနဲ့ကတော့ကျွန်တော်တို့ဒီကိုမကြမ်းရလားပဲဒါနဲ့မင်းရဲ့ညာဘက်ခြေတော်ကဘာဖြစ်တာလဲတိုက်ပွဲတစ်ခုမှဒဏ်ရခဲ့ရအခုမင်းတို့သွားပို့တဲ့ပစ္စည်းကဘာပစ္စည်းမလို့ပြီးတော့တန်ခမောက်ခန်းရောဘာဖြစ်လို့ဝင်သူပါလဲ
ဟိုအစွမ်းထက်တဲ့စီမီတခုပါရှာတော့ကြွားကဒီကနေ့လူတယောက်ကိုအစီမီသွားဖို့ပြန်ပါဒီကအမဟိုတခင်လေးရဲ့အာရရရရမင်းရုံနေကြောင်းနေရှောက်မထင်နဲ့တော့သူတို့ကလည်းဘာမှမဆိုင်ဘူးဟိုသူ့နာမည်ရှင်းအောင်တဲ့သူ့လည်းအဲ့တန်ခမောက်ခန်းကောင်နေလိုက်တက်နေလို့ငါခေါ်လာခဲ့တာအော်ဟုတ်ကဲ့သူကျွန်တော်လည်းအဲ့လိုရဲ့ထင်ပါတယ်သူတခင်လေးခီးသွားလို့ရှိရင်တဲောက်တဲလွတ်လွတ်လပ်သွားလဲဆိုတာကျွန်တော်သိပါတယ်အေးဟုတ်တယ်ပါငါလည်းသူ့ကိုလုံခြုံစိတ်ချရတဲ့တနေရာရရင်ထားခင်ပါပါအော်မင်းကိုတွေ့မှာငါသတိရသူ့ကိုမင်းနဲ့ကြေပြူလက်ထဲအခင်ကောင်းမယ်အော်ရှင်းလားမင်းသူတို့နဲ့နေလို့အဆင်ပြေမလားအကူကရှင်နောင်ရဲ့အသက်သခင်ယေရှုရှင်မှာအကူကောင်းမယ်ထင်လို့စီစဉ်တာ哦ရှင်နောင်လိုက်နေပါပါဒုက္ခပါပဲအောင်မှုတယောက်ကတော့လူချင်းဝဲသွားရင်တင်ကြတာစနစ်ထားမယ်ဆိုတာသိရနေအောင်မှု哦တန်ခမောက်ပွင့်ရမှာဖမ်းသွားလာမယ်။အဲ့တော့ဖြစ်နိုင်ဘူး။တန်ခမောက်ကိုင်းဆိုတာဒူတာတက်တာ။အဲ့လိုမျိုးဖမ်းလို့မရှိဘူး။အောင်မှုမတွေ့ရင်ပြဿနာပဲ။ပစ္စည်းပို့မဲ့ရက်ကလည်းနင်းနေပြီ။အဲ့လောက်လည်းပုံနေပါနဲ့။တွေ့မှာပါ။ဟာ။ကျုပ်တို့ထပ်ပြီးစုံကြပြန်ပြီနော်။ဘလို့လဲဒါသမားကြီးရဲ့ကျမတို့တခင်လေးဝတ်တန်နဲ့ဓာကြီးရှင်ပြီးသွားရလားကျုပ်ကဝတ်တန်နဲ့ဓာကြီးချင်းရှင်ရှင်နေတာဗျာဒါပေမဲ့အဲ့ဓာပြန်ဝတ်တန်ဆိုရက်လူကရှာလို့မတွေ့ပါဘူးဗျာကြည့်ရတာကျုပ်ကိုကြောက်ပြီးပုံနေပြီထင်ပါ့။အမေရရဆဆကျမတို့တခင်လေးဝတ်တန်ရှင်ကိုကြောက်စရာလားရှင်စိတ်မကောင်းသေးရဲ့လားနေပါအောင်ကြည့်ပြီဒီကညီလေးကဘယ်သူများလဲကွာအော်ကျုပ်နာမည်ကထင်လင်းမောင်ပါအဲနာမည်ကြီးထင်ရှားရလူတယောက်မဟုတ်တော့ကနယ်လက်ဒါသမားတယောက်လိုပဲမှတ်ထားပြပါတော့နော်ဒီကနောင်ကြီးကိုကြည့်ရတာဒါနယ်လက်စံသိမ့်ထင်ပါလားအညီအမြင်တော့ဆူရှာတာပဲကွာခုနကတော့သူတို့သခင်လေးဝတ်တန်နဲ့ဓာရဲချင်းရှင်ပဲဆိုသလားလို့ဟုတ်တယ်ဗျဓာပြင်ဝတ်တန်နဲ့ဓာချင်းရှင်ပဲဆိုတဲ့အတွေ့အကြုံရဲ့အိမ်မက်ပဲဒီမဲ့ကျမတို့တခင်လေးဝတ်တန်နေပဲဓာရေးချင်းရှင်မယ်ရှင်မယ်ပြောနေတာကြာလာတော့ကျမနားကျမြင့်ကက်လာပြီကျမတို့တခင်လေးဝတ်တန်နေဓာရေးချင်းမရှင်ခင်ကျမနဲ့တစ်ခါလောက်ရှင်ကြည့်ပါမိန်းကလေးကကျုပ်နဲ့ဓာရေးရှင်ခြင်းနဲ့ပြောရအောင်မိန်းကလေးမှာကျုပ်နဲ့ရှင်နိုင်တဲ့အရေးချင်းရှိလို့လဲစမ်းကြည့်လိုက်လေမင်းရဲ့ဓာရီကပဲဆိုးလို့လေ။ဒါကြောင့်လဲကျေပြူဆိုပြီးတော့ဓာလောကမှာနာမည်ကြီးနေတာကို။ကဲ။ခုငါရဲ့အစင်းမြဓာကွက်တွေလာ။ညချင်းပြလဲရဆိုတော့လာစတော့လောက်ပြီမင်းရဲ့ဓာတ်တန်ကတော်တော်ဆင်းမြင်တာပဲဟုတ်လားကျုပ်ကဓာပြင်ဝတ်တန်နဲ့ရှင်ပြန်ဖို့အတွက်အနှစ်နှစ်လာလာကြိုးစားပြီးလေ့ကျင့်ထားတာဗျာနေပါဦးသူတို့တခင်လေးဝတ်တန်နဲ့မင်းနဲ့ကဘာရန်ညိုးရန်သားရှိလို့လဲကျုပ်နဲ့ဓာပြင်ဝတ်တန်တို့ဘာရန်ညိုးမှမရှိပါဘူးဘိုးလုံငယ်တဲ့၅နှစ်လောက်ကကျုပ်ဆရာဦးမေတာနဲ့ဓာပြင်ဝတ်တန်တို့ဓာချင်းရှင်ပြန်ခဲ့ကြတယ်အဲ့ချိန်မှာကျုပ်ဆရာရှုံးနေသွားခဲ့ကျုပ်ဆရာလည်းအဲ့ဒီချိန်ကစပြီးတော့ဓာပြန်ဝတ်တန်ရဲ့စိတ်လိုချဓာတန်ကိုခြေဖြတ်နိုင်မယ်
ဓာတ်ဝက်တစ်မျိုးတစ်ချိန်လုံးတီထွင်နေခဲ့တယ်။နောက်ဆုံးတော့ကြောက်စရာအောင်မြင်သွားခဲ့တယ်။ဒါပေမဲ့အဲ့ဒီအချိန်မှာကြောက်စရာရဲ့ကျမ်းမာရေးဟာဆူဆူဝါးဝါးချွတ်ရွေးနေတဲ့အတွက်ဓာတ်ပြင်ကိုသူကိုယ်တိုင်မရှင်းပြနိုင်တော့ဘူး။ဒါကြောင့်သူတီထွင်ထားတဲ့ဓာတ်ဝက်တွေကိုကြောက်ကအမွေပေးပြီးတော့ဓာတ်ပြင်ကိုရှင်းပြန်ဖို့အတွက်တာဝန်ပေးခဲ့တယ်။ကြောက်စရာကတိရပြီးတာနဲ့ကြောက်စရာလည်းတည်ဆုံးသွားခဲ့တယ်။ကြောက်စရာကိုပေးထားတဲ့ကတိတိုင်းဓာတ်ပြင်ဝတ်တန်နဲ့ရှင်းပြန်ဖို့အတွက်ကျုပ်သူ့ကိုလိုက်ရှာနေတာပဲ။ဒါလောကမှာတော့ရှုံးနိုင်ဆိုတော့အများတန်းတွန်တွဲနေမှာ။ဟုတ်ပြီလေ။မင်းကျတို့သခင်လေးဝတ်တန်ကိုရှာတွေ့ပါစေလို့ပဲဆုတောင်းပေးပါ။ကျောက်တော်သူရှာရင်တွေ့၊တည်တော်သူကြာရင်မေးဆိုတဲ့စကားပုံတိုင်းကျောက်ဆုံးနေတဲ့ဓာတ်ပြင်ဝတ်တန်ကိုကျုပ်တနေ့တော့ရှာတွေ့မှာပါ။ကဲ။ကျုပ်ကိုခွင့်ပြုပါအောင်။အောင်မြင်ပါစေကွာ။ကျေမင်းရဲ့ဓာတ်ရည်ကလည်းတော်တော်ကောင်းပါတယ်။ငါတွေ့ဝရတဲ့မင်းကလေးဓာတ်သမားရည်ထဲမှာတော့မင်းကအကောင်းဆုံးပါပဲ။ကဲ။သွားပြီ။လို့လဲကျေ။သူ့ဓာတ်တန်ရတော်တော်ဆင်းမြင်နေမှာ။ဟုတ်တယ်။ဒီတိုင်းဆက်ပြိုင်မယ်ဆိုရင်ကြိတ်ဘူးရှုံးမှသိကြတယ်။ဒါပေမဲ့သူ့ရဲ့ဓာတ်တန်းကသခင်လေးဝတ်တောင်နိုင်မှမလား။ခဏအောင်နားလို့မရဘူးလား။ရှင်းအောင်မောလာလို့ဟာအေးအေးဟာဘူးသူကငါတို့တိုင်းပြည်ညာမှာတက်တော့ဘယ်မောခံနိုင်မလဲကွာခဏနားအောင်နော်ဒီနာသမီးမှာမတားလိုက်လိုက်ကြည့်တော့မယ်ဟိုခြေပြူတို့တွေ့တူတွေ့ညာပေါ့အေးအေးကောင်းပြီလေရှင်းအောင်တော့ကိုယ်ခီးတော့အောင်နေမှုဖြစ်တယ်ဆိုရင်ရှင်းအောင်ကောင်းမှမလာနော်အဲ့လောက်ကြီးလေဟုတ်ပါဗျာကျုပ်မှလည်းလူသားချင်းစာနာတတ်တဲ့စိတ်ရှိပါဒီနေရာကတခုတည်းမြရရန်ပေါ်တာဗျာတိုင်းပြည်ညာမတက်ပဲနဲ့လင်မယားနှစ်ယောက်တည်းရှောက်သွားနေတာမသိတော့ဘူးထင်တယ်ဟိုကျမတို့ကလင်မယားရေမဟုတ်ပါဘူးရှင်ပြီးတော့ဒီကွာတိုင်းပြည်ညာရန်တော်တာပါကျမတို့ကမှတန်ခမောက်ဂိုင်းရလူတွေလက်ထက်ကနေပြီးတော့ဒီကွာကဲတင်ထားခဲ့တာပါအော်တန်ခမောက်လူဂိုင်းမျိုးတောင်အန်တုရှင်ပြိုင်နိုင်နေဆိုတော့ဒီကမိတ်ဆွေကပေါ့သေးသေးတော့မဟုတ်ဘူးထင်တယ်မိတ်ဆွေရဲ့နာမည်လေးများသိခွင့်ရရင်သိပါစေခင်ဗျရောက်လာပြီကိုခင်ဗျတို့ရှင်ရဲ့ကျုပ်တို့ရဲ့တခင်လေးဆိုတာသူပဲဟမ်ဒါဆိုခင်ဗျဓာတ်ပြင်ဝတ်တန်ပေါ့ဟုတ်ပါတယ်ကျုပ်နာမည်ဝတ်တန်ပါဓာတ်ပြင်ဝတ်တန်ဆိုပြီးတော့နာမည်ကြီးနေတာဘယ်လိုပုံစံမျိုးလဲမှတ်တယ်အခုလူချင်းတွေတော့ခင်ဗျရဲ့ပုံစံအရန်ကိုဟဲ့ရန်ကြီးရဲ့ပုံပဲဗျာကျုပ်ကဟိတ်နဲ့ဟန်နဲ့နေရတာဝါသနာမပါဘူးဗျနေသားမခင်ဗျားကျုပ်ကိုတွေ့ချင်တာပါခိစားလေခင်ဗျားနဲ့ဓာတ်တိုင်းပြန်မယ်လို့ဘာဖြစ်လို့ပြန်နေရလဲဓာတ်တိုင်းပြန်တာများအကြောင်းပြချက်လိုသေးလို့လားဗျာကဲလိုရဆိုလဲပြောပြမယ်အဲ့ခင်ဗျားကိုနိုင်ကျင်လို့ပဲကျုပ်ကိုအနိုင်ရတော့ခင်ဗျားတို့ဘာထူးသွားမှာမဟုတ်လို့ဟာခင်ဗျားတဲခက်ပါလားကျုပ်ကခင်ဗျားနဲ့စကနိုင်လူဖို့လာမဟုတ်ဘူးဓာတ်တိုင်းပြန်ဖို့လာတာကဲကြားပါရဗျာခင်ဗျားဓာတ်ထုတ်ဟာကျုပ်မှထုတ်စရာဓာတ်မှမရှိတာအဲ့ကျုပ်ကဘယ်လိုပြန်ရမလဲပါဗျခင်ဗျားလို့ဓာတ်ပြန်ရဓာတ်မရှိဘူးဟဟ ला ဒါဆိုခင်ဗျားရဲ့လက်သုံးတော့ဒါဘယ်ရောက်သွားလဲငကားဆိုင်မှာကြံခဲ့တာကြာပေါ့ကျုပ်ကလွတ်လပ်လပ်ခီးသွားခြင်းလို့ဘာတစ်ခုမှကိုယူမလာတာဟာခင်ဗျားဓာတ်မရှိဘူးဆိုမှတော့ကျုပ်နဲ့ဘယ်လိုလုပ်ပြီးဓာတ်တိုင်းပြန်လို့ရအောင်မလဲဒါဆိုလည်းမပြိုင်နဲ့ပေါ့ဗျာခင်ဗျားကကျုပ်ကိုမပြိုင်တော့ဘူးပေါ့ဟုတ်ဘူးလားဟာဟဲလူဟဲလူဟဲလူအဲ့လိုလုပ်လို့တော့မရဘူးကျုပ်ကခင်ဗျားနဲ့ဓာတ်တိုင်းပြန်ကိုပြန်ရမှာဖြစ်မှာကဲအဲ့ဒါဆိုရင်လည်းဗျာခင်ဗျားနဲ့ကျုပ်ပြိုင်မှုတွေဓာတ်ချောင်းသွားရှာလိုက်ခင်ဗျားတကယ်ပြိုင်ပါလားကျုပ်ဓာတ်တက်လက်သွားရှာလိုက်ပြန်ပြန်ပြန်ကောင်းပြီလေအဲ့ဒါဆိုခင်ဗျားအတွက်ဓာတ်ကောင်းတစ်လက်ရှာပြီးကြုတ်ပြန်လာခဲ့မယ်အေးလူကဘာဖြစ်လို့များအကိုနဲ့ဓာတ်တိုင်းနေကြရလဲမသိဘူးနော်
လူငယ်ရည်လိုပါပဲတဆင်ချင်းမသွားချင်းမဲနဲ့အဆင်ကြောချင်းကြာလေဟုတ်တယ်ဗျကျိုးတို့တခင်လေးကိုအားလုံးကဓာဘီရင်လို့တတ်မှတ်ထားရဓာဘီရင်နိုင်လို့ရှင်ဓာဘီရင်ဖြစ်ပြီလို့ခံထားရတယ်လေဩကဲပါလားကျိုးတို့ခီးစရာဟာညမေးတယ်ရင်တတပမာထားလို့မသိဘူးဟာဒါသမားတယောက်ကကို့တဲ့အိမ်ကိုဘယ်နှထားလို့ထားမှမသိဘူးဆိုတော့တော်တော်ခက်တာပဲကွာဟုတ်ပါတယ်ကျွန်တော်ပေါ်ဆမ်းပြီးတခင်ခေခေရှာမင်းနဲ့တော့ဟိုမှာငါကြက်ပြူတို့တွေ့အောင်ရှာအောင်လာလာပါမဟုတ်ဟုတ看那家他变了没到家都靠白鬼呀昂不掉过来下面对地方在哪所以这些部门也敢闹家了吗地你那的外马嘞哪都没有对他说了地变了没到家的讲哦昂不啊咯地变了没到家哦我也没好过那月呼啊昂不得一麦啦好的没解他光目得一麦边鸡啊啦光目鸡然后聊天没啦他说呢过昂不但看冒看他也在干嘛的路第一边来没动家的ဝင်သွားတာပဲဖြစ်လိမ့်မယ်တဲ့အောင်မှုသာဒီထဲဝင်သွားမယ်ဆိုရင်တော့ပြဿနာပဲကိုကြီးကြေပြူတော့ဘယ်လိုလုပ်ကြမလဲဒီခြေနေတိုင်းဆိုရင်တော့မတို့တွေလည်းဒီပြန်လဲမဲ့တောင်ကြားတွေကိုဝင်ရလိမ့်မယ်တဲ့ဖြစ်ပါမလားဒါကပြန်လဲမဲ့တောင်ကြားတော့မတို့မှရွေးချယ်စရာလမ်းမမရှိဒီလိုလို့ငါအရင်ဆုံးဝင်သွားတယ်ငါချက်ပြတော့မှမင်းတို့တွေလိုက်ဝင်လာခဲ့တာမရွေးတော့လူကြီးမကွဲစီနေနော်မရွေးကိုကြီးမရွေးဘယ်သူလဲဘယ်သူလဲလို့ပြောနေနော်လူပြည့်ပြည့်တရေပြည့်ပြည့်ဘသူမှမကြောက်ဘူးတက်ပြီးရှင်ထွက်ခဲ့ဒုက္ခပဲတခင်လေးရဲ့ကျေပြူတို့လည်းအခုချိန်ကြီးရှားလို့မတွေ့သေးဒီလောက်တော့ကျေကြီးရဲ့မှာလူရှာဖို့ဆိုတာလွယ်တာမှမဟုတ်ပဲကွာအဲ့တော့ကျေပြူကိုလိုက်မရှာပဲ
မင်းစီမှာရှိတဲ့ဆင်းမြစ်ကိုပဲပို့ရမယ့်နေရာကိုသွားပို့ရင်ကောင်းမယ်ထင်တယ်ကွာ။ဘာပဲဖြစ်ဖြစ်ကိုတာဝန်ယူထားတဲ့တာဝန်ကိုတော့မလင်းစေနဲ့ကွာ။ဒါပေမဲ့အခုဆိုရင်တန်ခေါမောက်ခိုင်းကြောက်ကျွန်တော်တို့တော်တော်လေးကိုအချိန်ကုန်ပါတယ်။အချိန်လမ်းတိုင်းသွားလို့ရှိရင်တော့မမီနိုင်တော့ဘူး။အဲ့တော့ပြန်လမ်းမဲ့တောင်ကြားကြီးဖြတ်သွားမှမီးတော့မှာ။အဲ့ဒါဆိုလေပြန်လမ်းမဲ့တောင်ကြားဖြတ်သွားတာပေါ့ကွာ။ဟိုအဲ့ပြန်လမ်းမဲ့တောင်ကြားကနာတာဘာဝတ်ကြီးရှိတယ်သူသတင်းကြီးတယ်။အဲ့ဒါတင်မှန်တယ်ဆိုရင်တော့ပိုကောင်းတာပေါ့ကွာ။ငါငငယ်လေးရတန်းလေးအဲ့သစီတရဲ့နန္ဒဘဝဆိုတော့မမြင်ဘူးကွာ။အခုမြင်ရတော့မှာဆိုတော့ပိုကောင်းတာပေါ့။ကဲလာအဲ့ဒါဆိုလည်းသွားကြတာပေါ့။ကဲထားပြင်။ကျုပ်ခမရအတွက်ဓာတ်တလဲရှာလာခဲ့ပြီ။ဒီတော့ကျုပ်တို့တိုင်းပြန်ကြတာပေါ့ဗျာ။ဟာကျုပ်ကခမရနဲ့ဓာတ်တိုင်းမပြောင်းရင်တော့ဓာတ်ရှာခိုင်းလိုက်တာပေါ့ဗျာ။အဲ့တော့နဲ့ပြောင်းခြင်းအောက်ဦးစီကဓာတ်ယူပြီးဒါမှပြောင်းလို့ရသေးတယ်။ဘာဗျာ။ဟာခမရတော်တော်ညစ်ပတ်တဲ့လူပဲ။ဟာခမရမြင်မဲ့လေကျုံကြီးကြီးညစ်ပတ်နေတဲ့ဥစား။ဒီမိုင်းလူခမရဘာမှဝေးလက်ကြောင်ပတ်တယ်လုံနေနေ။အခုချိန်ကျမှခမရမတိုက်ခတ်ချင်လဲကျုပ်ကတော့အတင်းတိုက်ခတ်ရမှာပဲဟာတော်တော်ခက်တဲ့လူပဲဗျခမရကျုံနဲ့ပြိုင်မကိုဖြစ်မှာဟုတ်တယ်ခင်ဗျားဆိုလည်းပြိုင်ဗျာကောင်းပြီလေရောက ခင်ဗျားရဲ့ဓာတ်တိုင်ကတကယ်ကိုအဆင်ပြေပါလေဗျာခင်ဗျားစီမှာဒီလောက်ထိအချိန်တိုလေးနဲ့ရှုံးနေသွားမယ်လို့ကျုပ်ဘယ်တော့မှမတွေးထားခဲ့မိဘူးကျုပ်ရဲ့မျှော်လင့်ချက်တွေပျက်စီးပါပြီဗျာအဲ့တော့လည်းစိတ်ထဲမကြပါနဲ့ဗျာနိုင်နေရှုံးနေဆိုတာတသမတ်ထဲမရှိပါခင်ဗျားမှာကြိုးစားပိုင်ခွင့်နဲ့အများကြီးရှိပါတယ်အေးခင်ဗျားအပြင်းပြင်းကျုပ်ကိုထပ်ပြီးတော့ပြန်ကျင်နေဆိုရင်တော့ပြန်လမ်းမဲ့တောင်ကြောင်လိုက်လာခဲ့ပြန်လမ်းမဲ့တောင်ကြောင်ဟုတ်တယ်ပါလေဘယ်မှာလိုက်ရဲ့ဗျာခင်ဗျားတို့သွားရမှာတော့ကျုပ်ကဘာလို့မလိုက်ရမှာလဲဗျာခင်ဗျားတို့နိုင်မဲ့နီလန်းတွေ့ရနေကျုပ်ဆက်ဆက်လိုက်လာခဲ့မယ်ကောင်းပါပြီကဲရောက်ခင်ဗျားဒါအဲ့ဒီတော့ခင်ဗျားပဲယူသွားလိုက်ပါကျုပ်ရဲ့ရှုံးနေမှုအမှတ်တရလက်ဆောင်လို့သဘောထားပါဗျာခင်ဗျားနဲ့တွေ့ရတဲ့အချိန်ကျရင်ခင်ဗျားမှဓာတ်မရှိလို့မတိုက်ခိုင်းနိုင်ဘူးဆိုတော့မျက်မဖြစ်အောင်ယူသွားလိုက်ပါကောင်းပါပြီကျုပ်တို့ပြန်ဆောင်ကြပြီတော့ကျုပ်တို့အစီအစဉ်နဲ့အောင်မြင်တဲ့တခင်မှာနေရုပ်တွေကျုပ်တို့လက်ထဲပါလာ။ကောင်းပြီလေ။ဒါဆိုရင်လေအဲ့နေရုပ်တွေနဲ့မျှပြီးဘယင်ကိုအမိဖမ်းရတော့မှာပေါ့ပြန်လမ်းမဲ့တောင်ကြဝင်လင်းသိပြီတရေဘာစားရပါရေးတယ်လို့ပါလားကွာတကယ်တည်းကျွတ်တို့တွေကတကယ်ပဲဒီထဲဝင်ရမလားဟာဒီထဲဝင်မှာမလို့ဒီလမ်းလာတာဗောအောင်ဘူးကဗာလဲမင်းကြောက်လို့လားနည်းနည်းတော့ကြောက်ပြေးသားမင်းငါတို့ပဲလို့ပြီးမဟုတ်တော့ကြောက်နေအော်ရှင်းတော့မင်းရောကြောက်လားရှင်းတော့တော့ကိုယ်အတန်ပါရင်ဘယ်ဟုတ်ပဲသွားသွားရှင်းတော့မကြောက်ပါဘူးအကိုရှင်းအောင်ယုံနေလေ။အော်။မင်းကတိုင်းမြန်မတက်တော့ဘဲအန်ရီဘလို့လာမဆိုတော့မင်းပဲသိမယ်။ကဲ။မင်းဒီဝါမှာပဲနေပြီးရောရှင်းအောင်ဆောင်းလျှောက်ပြီးရောနေခဲ့။ငါအရင်လမ်းကြောင်းသွားရှင်းလိုက်။ဟုတ်ပြီလား။
Mẹ lù ra đây là châu quả quỳnh. Thà suy mẹ giấy mẹ tay nó mà quỳnh nhận được. Khi mẹ châu nó mẹ ưu tiên gì đấy suy. Ta mang lù tiêu một hộp. Ta bị giấy mẹ tay. ครับไปดูเลยจ้องหน่อยมั้ยวะตาดาบิเฮ้ยไม่เปลี่ยนเลยดีตองยาเด้อโตซงเดียวกว่าวินกบาปัญญาเนี่ยพันธุ์ที่ท่าได้ปุ๊บฮะอะห่ามาปฏิญาณเปลี่ยนแล้วก็เลยงาไม่ตีหรอก กูได้สวยเนาะดีวินกบาปัญญากูก็ลีลาจิอ่ะเนาะกวางหมูกูว่าตาอะแท้มันมาตลอดจาไปเนาะตะคุกูเนี่ยผิดนี่ล่ะไม่ติดอ่าไม่ผิดไหนหรอกเปียจรุตะคินเนี่ยดิต้ายลูกก็ยังนัมเบอร์1เปียกูว่าตาต้ายเป็ดหญ้าบลาไปกองๆลุกจันน่ะหลูเนี่ยတွင်ไม่เคยเอาหลูไม่ပြောหน่อยเลยชินน้องเลยตัว三弟，那姐，不是老美女的，你听我要的嘞。啊，美女来下呢。好，嘿。三弟，那姐，咱们这把路了。 三弟那姐，别露面，别露面也无所谓了。俺也生意路家大单要偷东来，俺的大单偷东来，没有把片卖出来，没有地板。
San Thin ne che pi lo nya kwa. Ta shao lo nga paw ma tissa shi la ga pi ma. Aku belo phit twa ja da le. Ha, da ma phit nai aw. Tu ro nya ya amu ya ri chi ya da. Poun man le ma hoh. Da ta song ti ya ya byo ga chaung phit ya me. Tama mu ta ban lo shin. Tama da ma ma. Tama mu ta ban me. Mấy bà phía lộ đi theo lại là này. Cô có ông bố à? Cô ông bố à, cô xem cha lúc rồi. Đi theo lại nguyên đó là. Xin nào đồng giáo mà theo đến sau này. Ê chị mà, ê lù xin nào lấy tất cả này. Xin nào lấy tất cả này đi theo thật bí là cái là cô. Ê lù xin nào tất cả này mà. À cô xin nào nguyên cái lấy ra bà cô. Châu mà là. Số ấy là mình ở châu được khá là khó à mà. Đó đi là bộ, châu ở trên miếu là được. Thế này, à cô. Ông bố ơi. Ông bố. À. Hốt đó. Thì con phải nghe cho bà bà đi. Chị này à bê, phía nhau rồi bà. Đi chào. Đã ra rồi. Thì mà bà đâu nè. Chị bưu nè cho sang hò. Hèo. Hèo ngá đi quá, ông bù đi. Hèo. Mấy bà bì nè. Hèo. Bên này mới đồng chá, suy thuật à bê. Ê này, lâu bây giờ mà bà ra nè. No, but no, so is she.
ငွားလို့တောက်ပြီးကြီးပြင်းလာတာဆိုတော့ဂျိုးပဲသွေးနေတော့တာနေပဲတော့အကုသို့ကောင်းကောင်းလုပ်လို့ရမယ်နေရမင်းကြီးရဲ့ချစ်သူဆိုတာနေတဲ့ရတာနဲ့အဲ့ဒီကောင်အမှုန့်ကျပြီးငါတောက်တဲ့စာရဲနဲ့ချော်တောက်ပလိုက်နေရကျုပ်ကဘယ်တော့မှနိဗ္ဗာန်မရောက်မယ်ကောင်ကတော့သူတို့ကလည်းအပြစ်တွေရတော်လည်းတော့အတန်းသေးဘူးဗျာ။ဒါဝင်ပေါ်ဘဝစားရင်ယူသွားဦးလေ။ရေလာပါတော့အမင်းမျိုးလာပေါ်။အေးရလား။ဒီကတော့လည်းသူပေါ်ထားတော့အေးဒီစီတူနေရတူထားပြီဒီလာခဲ့စိတ်တော့ပါမယ ဟုတ်နေ။လောက်သမားတွေကိုစိတ်ညိုသေးတွေတေချာတိုက်ပြီခင်။တိုက်ရယ်ခင်ညို။ဒါဆိုမင်းတို့ရွှေတွေကိုတေချာတိုက်တာအမှားမှယုံယုံမဖြစ်စီနဲ့တော့။ဟုတ်ကဲ့ပါခါကျုပ်။တခါ။ဘာလို့တောင်ချာမှာရောက်နေတဲ့ဓာပီရင်ဝတ်တန်ကိုဒီစကန်ကိုဖိတ်ဖို့အတွက်သခင်မကမင်းကိုမှားခိုင်းလိုက်တယ်။စိတ်ချပါကျောက်ကိုလည်းသွားဖိတ်လိုက်ပကိုကိုကိုစတဲ့တေရူကိုစတဲ့ကိုစတဲ့ဟာတေရူကိုရူလေစိတ်မိတာပါလားရှင်နောင်ကိုဒီတောင်ကြားနေပြီးတော့လူလူပြဖြစ်ကြမယ်ဒီတောင်ကြားထူဆန်းပြီးတော့သူ့အလိုလိုဝင်ကဘာလိုဖြစ်နေတာဒီထဲကနေထွက်ဖို့ဆိုရင်တော့ဒီဝင်ကဘာဖွဲ့စည်းပုံတည်ဖို့ကဲလို့ရှင်နောင်ကိုဒီထဲကနေပြီးတော့ပြောင်းထွက်နိုင်လို့လုပ်ကြမယ်ဟွန်းဒါမှဆိုရင်ပါလေအဖြေတစ်ခုတော့ရပါရှင်နောင်ကိုတခုလောက်မေးကြရှင်လို့မေးလေအကူကနာမည်ကြီးတဲ့သမားတယောက်ဖြစ်ပြီးဂျဲမလျှောက်သွားနေလို့မှာတန်ရောစင်အတွေ့အကြုံရောမရှိဘူးလားမရှိဘူးကျုပ်ကအဲ့လိုတန်ရောစင်အတွေ့အကြုံတွေကိုလည်းမကြိုက်ဘူးဒ
他叫来叫古龙就少多年了。阿叔，这大老一弄就老婆。阿罗还听他呗？就也没落下来，就我随意瞄一单位呢呀，没看到呢，那他被我牺牲不为。那他看你怎么，就搞出皮给他的。阿叔，阿干嘛你等阿爸呢？哈？就把都帮我们录了。阿古龙要家里奶奶好大不？明个礼拜开钱，都给伢养完那边看啥多阿妈。阿拉就来别的那边了。就我这腰腿落来了，你先拿回去。就没落伊嘞，阿里给啥那边得比，就我谁工多少多啊？阿哥，阿哥，这苦劳我办了呀没啦？阿哥也是个，伢都光生哪位呢？哈哈哈哈哈哈！就到这个光生呢，所以。没有就滴滴靠拉的，讲我们去。阿叔，是那我姑奶都把路丢靠拉了。把皮路嘞是。就个看伢路，羡慕不拉人好吧？就都也得看嘛，没有那得米啊。看伢那也是得水路的呀，细的是路，就个陪看路拉陪的吧。就个陪来吧。你到我家也真的呀嘛，走路也才敢洗吧。你到我家那嘛，没事来你们读书，没有人来打补习，先别玩了。先歇着。啥便宜哦？沙钢倒破一年，爱看几遍没？他妈来找来找来，说咯，七十六块钱来的。咱们啥便宜啊？一家店没提着呢，就着一家钢店的钱好吧？给，也有了咱。都上马了，哎，是是不？这马路也当家是看我，阿库罗没有答应老家也提不提，他那边要谁来转？你还以为公园外面没吧嘞？这马路也是看嘛，一一时时哪有来嘛嘞？一一时时咯，你都没有呀？我走这边呢，就那楼下来的，是的。比如古罗没有配咖啡咯，专门爱看那转嘞，就是没得嘛嘞。罢了。啥都有，生意的股都不要买给啥了。好吧，哎，生意股留安尼的，啥都要嘛，对个，你留嘛的也是。都有周周的，生意都不嘛，偏嘛不留吧。啊，所以呢，都不是也没留了吧？哪偏了？哎，生意股不该拿，怎么了？啥都要嘛，对个，你留嘛嘛是啥嘞？这个没事吧？啊，看哪偏了了啊？这马路耶，当家是看我，大便过我单路陪我，小垃圾进来转，就点时间他了吧。哈，把黑色讲出来，我都乐了呀。这马也是蛮给嘛，不帮自己进路吧。啊，苦手耶，谁也得陪你呀嘞，这马也留一批狗命嘞。地方不远那边，看俺那酒呢，够蛮面部了，比着把烟酒烟啥嘛嘞，吸下来没？哎，罗走的不了，谁批批批哦？好哩呀，走那巴拉没去嘞，阿都看不到尾巴。先批谁进的路批哪买？他有没？白有的苦了，老远来没？你把木块拿这边，这个是搞为了江北表让你摘的，没把皮进来说，这个代表。先奶奶，这猫邋遢呀来没？呀？没事，看伢好意思看嘛，
အေးစေးအနားယူနိုင်ပါတယ်။ခင်ဗျားနဲ့ပါလာတဲ့အမျိုးသမီးကိုတော့ကျုပ်တို့ခင်မခေါ်ထားတဲ့အတွက်ဘာမှစိုးရိမ်နေမှာရှိပါဘူး။ခင်ဗျားတို့တွေအားရှင်နောက်တဲ့ကျုပ်တို့ဘက်တွေကိုဒဇာကန်လောက်ပြီးတော့ကျုပ်ကိုအကျေကျုပ်ထုတ်ထားခြင်းတဲ့တော့အဲ့လိုမဟုတ်ပါဘူးဗျာ။ခင်ဗျားအနေနဲ့ဟောက်စ်ကမ်းမှာလိုလိုလည်သွားလာနေထိုင်လို့ရပါတယ်။ထားပါတော့ဗျာ။ဒါနဲ့ခင်ဗျားတို့ကဒီတောင်ကြားထဲမှာမလုပ်နေကြတာ။ပြီးတော့လူတွေမလာရအောင်မလုပ်လို့ထား။ဒီတောင်ကြားထဲမှာရွှေတွေအတုံးလိုက်ထွက်တယ်လို့ကျုပ်တို့သခင်ကသွားရင်းလာရင်းနဲ့သတိထားမိခဲ့တယ်ဗျာ။အဲအကြောင်းမလို့အရေးမဲ့တိုင်းတော်ဝိညာဉ်တွေကိုတောင်ကြားဝါမှာစောင့်ထိုင်ခဲ့ရခဲ့တာ။ကျုပ်သဘောပေါက်ပြီ။လူတွေမလာရတော့မှခင်ဗျားတို့ကအေးအေးဆေးဆေးရွှေတွေကိုတူးကြမယ်ဆိုတဲ့သဘောကို။တဲ့ဟုတ်တာပါဗျာ။ဝင်လာတဲ့လူတွေကိုစိတ်ညှို့စင်းနဲ့ညှို့ပြီးတော့ခိုင်းစေခဲ့တာ။ခင်ဗျားတို့ပဲလည်းပါဝင်ပေါ့။ဟာခင်ဗျားတို့တော်တော်ကြံကြီးတာပဲနော်။လူဆိုတာကြံရင်ဖန်ရင်ရှိရတယ်လေ။ကျောက်တူရဲ့တခင်မကအချံသွန်းညံသွန်းထိုက်ယုံနေမကောင်းတိုင်းပညာမှာလည်းထုတ်တဲ့ရောက်နေတယ်အဲ့တော့ခနာအနေနဲ့ကျောက်တူတခင်မရဲ့ကမ်းလှမ်းချက်လက်ခံမှုအကြံပေးခြင်းပြီးတော့ဒီတောင်ကြားမှာဝင်းကမာပညာနဲ့ဖန်တီးထားတဲ့အတွက်ခနာပြေးလဲလွတ်မှာမဟုတ်ပါဘူးအမေမင်းကစိတ်ညှို့စေမိမှာတော့မမိဘူးကျတော့ဟန်ဆောင်တာတခင်သူတို့တက်ခိုက်ပြီးတော့ဖောက်ရည်မကောင်းလားအရာကြီးကမမြောက်ကွာ။လှံပြင်းစံတင်းရဲ့လှံတိုင်းရလဲတော်တော်စွမ်းနယ်လို့ကြားဘူးလေ။မူရနတ်သမီးဆိုတဲ့မိကလေးရဲ့ပညာလဲပိုပြီးခမန့်ခတ်တယ်။ပြီးတော့တန်ခမောက်ခိုင်းချုပ်တက်ခါနဲ့ဝိညာဉ်နဲ့တိုင်းသမားတွေရှိနေတော့ပိုပြီးတော့ခတ်တာပေါ့ကွာ။ဒီကြားထဲမှာစံသိန်းနဲ့ကျဲပြီးွားလဲစိတ်မိပြီးတော့သူတို့ခိုင်းသမျှလုပ်နေတာ။ဟာ။ဒါဆိုရင်မလွဲပါလားဗျ။ခုသူတို့ဘာလုပ်ရမလဲ။စံသိန်းနဲ့ကျေပြူငါတို့လူတွေဖြစ်အောင်ပြန်လုံနိုင်ရင်တော့ငါတို့တွေမျောလင်းချက်ရှိနိုင်တယ်ဘုခုရနေသမီးကကျုံနဲ့နှစ်ယောက်ထဲ AACC ပြောချင်တယ်ဆိုတော့ဘာအကြောင်းများလဲလဲရှင်နေကျမလက်ထပ်ဖို့ကိစ္စလေခင်ဗျနောက်နေရလားကျမကဘုခုရနေသမီးပါကျမလူမျိုးကလက်ထပ်ဖို့ကိစ္စကိုနောက်ပြောကြရလားဒီမှာမူကနဲ့တပည့်ခင်ဗျားလက်ထက်ချင်တယ်ဆိုတာအကြောင်းရင်းတစ်ခုတော့ရှိရမယ်အဲ့ဒါခင်ဗျားကြုတ်ကိုအမှန်တိုင်းပြောလေတိုင်းလောကရဲ့အကြောင်းမဖြစ်တဲ့ဓာပြင်းလိုလိုမျိုးမင်းကလေးတိုင်းလက်ထက်ချင်တာဘာဆန်းလို့လဲကျမလည်းမင်းကလေးတယောက်ပဲလေရှိရဟေးဒီမှာဒီမှာဒီမှာလက်ထက်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးကွာပြီးတော့အချစ်မပါဘဲနဲ့လက်ထက်လို့မရဘူးကြုတ်ခင်ဗျားကိုချစ်လည်းမချစ်ဘူးချစ်လို့လည်းမရဘူးအချစ်ဆိုတာအရေးမကြီးပါဘူးဒီမှာကျမမလေးရွှေအများကြီးရှိရယ်ရှင်သာကျမကိုလက်ထပ်မယ်ဆိုရင်တတလုံးမပူမပင်ပဲနဲ့ချမ်းချမ်းသာသာနေရမှာလေဘူဖီယာနဲ့သမီးကတော်တော်ကြီးကစကားပြောတာပဲဒီမှာကျုပ်ကအဲ့လိုချမ်းသာသာနေချင်ခဲ့တယ်ဆိုရင်အခုလိုမျိုးတော့သူလျှောက်သွားနေစရာအကြောင်းရှိကျုပ်မယ်တော်ကြီးပေးစားတဲ့မိတ်ကလေးကိုယူပြီးတော့ဆန်အိမ်မှာဆန်မြန်းနေမှာနော်ရှင်လက်မထက်ချင်လို့ပြစ်ထားခဲ့တဲ့မိန်းကလေးอ่ะဘာသူလဲဆိုတာသိလားဟာဘယ်လိုလုပ်သိမှာလဲဗျာအဲ့ဒါရအားလုံးကကျုပ်ရဲ့မယ်တော်ကြီးစီစဉ်တာဒါပေမဲ့သူ့နာမည်ကတော့ရှင်ရင်ဆိုလားဟုတ်တယ်ရှင်ရင်နဲ့အဲ့မိန်းကလေးอ่ะမဟုတ်ရနှစ်သမီးဆိုတဲ့ကျွန်မဖြစ်နေရောဘယ်လိုကျမနာမည်အရင်ကရင်ရင်ပဲအဲ့ဒီအချိန်တုန်းကရှင်ကျမကိုငင်းခဲ့လို့တနည်းနည်းတစ်ချိန်ချိန်မှာအခုလိုမျိုးတွေဖြစ်လာမယ်လို့ရှင်မတွေးခဲ့မိမှလားငါကအခုလိုလွတ်လပ်လပ်ရှောက်သွားနေတဲ့လူတရားအဲ့လိုလူတစ်ယောက်ကမင်းကိုလက်ထပ်လိုက်မယ်ဆိုရင်မျက်စိဆင်းရမှာပေါ့အဲ့ဒါကြောင့်မလို့ငါကြိုပြီးတော့ထွက်သွားပြီးတာပါရှောက်ကြားတယောက်ကလက်မထက်ချင်ရဲ့လို့ရင်ခံရရင်မိန်းကလေးတယောက်ခံစားချက်ကိုရောရှင်ထက်မထွက်တော့ဘူးပါလေအခုတော့ရှင်ဘာမှမပြောနိုင်တော့ဘူးမလားဘာပဲဖြစ်ဖြစ်ရှင်အခုကျမကိုလက်ထက်ရမယ်ငါမင်းပေါ်မှာဟိုကျူးလွန်ခဲ့တယ်ဆိုရင်လည်းငါမင်းကိုမင်းတောင်းပါပါတယ်ဒါပေမဲ့ငါမင်းကိုတော့လက်မထက်ပြရစီရှင်ကျမကိုဘာဖြစ်လို့လက်မထက်ချင်တာလဲဆိုတာကျမသိ
那看那文人呢？哎，干嘛来夸开噻？现在嘛，我懒不着劲了，都讲嘛了。都那不好么？你们现在都如何嘛比完嘞？哎呀，所以把皮罗先都塞不里呀。哈，就个哩，就讲不多嘛，都看没有时间了吧？是是嘛？哎，没个有单没收哟。哎，没阿龙好多项目了呢。高米哩，现都没得时间没收，这马上拿的股来摇摇来呗。你这么怕这个？哎？是我们家看你们好吧？这马来的，你现在这块的先倒下来。阿姑，没倒呢侬。哎，这马生意办来呢。先倒嘛吧。阿姑，没倒吧那姑爷。什么大无所言，但没有大压力没了。阿公没大人，阿公。没那么多，我在吗？古钱啊，傻逼，大逼我当嘞，走路看你当走啊了吗？三大的奶奶，三大奶奶这边，我当那大金身上来吧。三大奶奶这边，没道理，好呀，我当嘞。都得过得带开家人。阿罗哥的外头，我罗大姐身体有身体多少阿罗路不？新罗阿姐买的水果，没家伙了。没有水果，他的结果倒开不了。来抢你不要，就阿端阳你不要，他的头皮开不了。就谁没家伙上来的钱嘛呗？俺不阿谁皮头要下那个？那叫 ID 谁批的哟？三等路带上的。他说：“你先路啊，谁没这样上不了？这马先马带开你家了不？”好的，没那么快嘛，边山啊开开从批的，好的啊，两边山的哦，你个边马差不了，带开开。外面都要算刚弄的了，就断了。铁路所以嘞，他边谁路家他来呢？三天耶，两三家带，别带个不比酸菜的来熟了，先别急了。Thank you.
เสียเมียมาล่ะที่มาจีเซ่ฮะมาหัวนัดมียาคุณลูกจะสั่งเราบีมาเจ้ากูนายรู้ยามาเจ้าจ้าบุเรมหัวนัดมียาหรอติดกูสวรรค์ทัดดาบจะมาตายเป็นยามลูกอภัยเนี่ยต้องไม่ใช่จริงแล้วก็ไหนเนี่ยเอ้ออาก็ไม่แค่ไหนมาอะไรสุยกูขมยาปากลูก ยินซงจะมาตู่ตับไหมปีฉันพิจารณาได้ฉันจะมาแต่อยากเชื่อสิตายเป็นอย่างจังจ้าหรอปอไม่ไม่อะไรพูดเลยหรอมาหูยานัตมีสุริจีเนี่ยตายไม่ได้พูดละ ฉันอ่ะไม่ว้าจะเกิดอะไรมาหูยานัตมีสุริยันจะมาไหมฮะฉันดีนี่ยังขอบุตรจะมาเนี่ยมาเข่งเข่งมาหูยานัตมีพี่ท่านสองข้างเงียบไปฉันจะไปเองเจ้าจะกงเตยปูสองอีกพยานนี้ไปเส้นเส้นสีสันสวยงาม นอนแล้วกูอาจจะรู้ว่าสอนท่านเสียมีรู้ขึ้นทำยังไงด้านใจไม่รู้ปะพี่รู้เปล่าเนี่ยถ้าด้านใจนั่นเนี่ยเจ้าอยากจะรู้ได้รู้แล้วเปล่าแกรู้เรื่องสูเลยเปล่าเปล่าไหมเออทำยังไงจริงรู้ปะจะไม่ได้ยังจะ ชุดเราพอมาทำอะไรมันดีเกี่ยงชามนี่เนาะมางานเจ้าวิโรดูยาวๆนั่นแหละพอเฮ้ไงยุ้ยกูว่าเอาไม่ได้มาละถ้ากูเอาไม่ได้ไม่แบบจี้อะไรกูเอาไม่ดีเนาะเจ้าแค่ปุ่นนั่นที่เชนี่ได้ส่วนเนาะมาดูเลยที่แกเล่นไม่ต้องยาเร็วกูยังเล่นไม่ถึงแต่ค่ะสั่นเชื่อมโยไหลว่าตอนสุดแรกกองที่ต้องจานเนี่ยมีเดียเราว่ามันรู้สึกไง เขาแกว่าตะเข็มอ่ะคู่โซยงวันตอนสุดแรกของอ่ะจะนอนรู้ยังไงมีเรื่องอยู่ยาวหลายวิสุโลจะนอนรู้ยังไงต้องมีที่ก้องเชียงไหนมาก้องน่าตะเข็มอ่ะวันตอนเนี่ยท่าซึ่งอ่ะชอบจะลุ้มยาวมาลุ้มไปมาลุ้มตากล้อง
โอ้ตะเคมาเลยโกซันแท้เนี่ยหลั่นซ้อนเนี่ยจนเราတွေပေါင်းလိုက်လို့ရှင်ဒီဟိုတန်ဆိုတဲ့កောင်ကိုရှင်းနိုင်ပါတယ်တခင်မာငါခိုင်းတော့လို့ငါအထွတ်မတန်နဲ့တိပါတယ်တခင်မာအတန်လာနေပြီအာမင်းတို့ကလည်းရှင်းစပါမတတ်ပါနဲ့ဟာမင်းတို့တွေကြုတ်ကိုတတ်ဖို့တွေ့ အလောက်တောင်ပင်မခံခဲ့ကြရဟုတ်လားပန်းနဲ့လေတမရဲ့ကြံပန်းရဲ့လားရာဇဝင်တွေကသူရဲ့ကောင်းတော်တော်များများမိမတွေကြောင့်ကြာဆုံးခဲ့ကြတယ်ကျုပ်ကိုလည်းတလောကလုံးကဓာပင်ရင်နဲ့ဟာကျုပ်လိုဓာပင်တယောက်ကလည်းအခုလိုမိမတယောက်ကြောင့်တရားလိမ့်မယ်လို့ကျုပ်တကားမှမတွေးခဲ့မိဘူး ကိုပြူတဲ့ကံကိုထံပြန်လာတာပဲကိုဝတ်တယ်လူရာစုတောင်းမိရောထင်လင်းမှာနေငါးကိစ္စကိုဘာဖြစ်လို့ဝင်ရှုပ်တာလဲခင်ဗျားဓာပင်ကိုထီလို့မရဘူးလားငါးကိစ္စကိုဝင်ရှုပ်သူမင်းတရားလိမ့်မယ် ပြန်မလာပါပဲညီမလေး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 မမမမတီးပါပဲညီမလေးမမမမကမခုမလို့နိုင်ဘူး ไม่เลยไม่มาลีนอกไล่ขึ้นไปชินะเย้เย้เก ตะหมอกคุณหลบบ้านเนาะอ้าจุจุคุณหลบบ้านเลยเปียโหจุจองเมนูดิกูหลบผิดจ๋าเราเว้ยจุตะเกยใส่ไม่เข้ามาตะเกยรึตะมาจองมากูว่าตะเนี่ยละแท้อ่ะแม้สรอกตะมาอย่างกูเปียวชวนเลยตะเกยรึชินตะหมอกท้าตัวรอ ตมะไอ้ห่าวนเกยอ่ะไอ้เฉยเนี่ยนาจีบิชินบ่มาตมะมุ่งที่เกยดาวะอำนาจได้เปียวให้ตมะชินอยู่ตะเกยจะเกยดาวะดิ
ောက်လျာပေါ်ရမှာအခုလိုအညို့အတေးအာဃာတတွေနဲ့မကြုံတွေ့ရပါစေနဲ့လို့ကျောက်ဆူတောင်းပေးလိုက်ပါကိုထင်းနေမှာရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်ဝင်ခဲ့လို့ကျမတို့အားလုံးအသက်ချမ်းသာရာရခဲ့တာဟုတ်တယ်တယ်လေမဒါနဲ့မင်းကဘာဖြစ်လို့ကြောက်အသက်ကိုခဲ့ရတာလဲကြောက်ကခမည်းကိုသိစေတနာရှိလုံလို့ဝင်ကူညီတာတော့မဟုတ်ဘူးဗျာခမည်းတည်သွားလို့ရှိရင်ကြောက်နဲ့ဓာတ်တိုင်းမှာပြန်လာရမှာစိုးလို့ဟင်းဘလို့လူလဲအလကားနေတိုင်းပြိုင်ချင်းတိုင်းယူခမည်းလေးပဲအမျိုးမျိုးတိုင်းတမတိုင်းမပြိုင်လို့ဘာလို့ရမှာလဲကဲအမိလေးပဲရှင်းစမ်းပါခဲပါရန်ဖြစ်မယ်ဆိုရင်လည်းမင်းတို့ဘာသာမင်းတို့ဒီနေရာမှာဆက်ဖြစ်ကျုပ်ကတော့လောကကြီးတွေကိုထပ်ပြီးခြေဆက်လိုက်အောင်ဟောက်ကျုပ်လဲလိုက်မယ်လေဟာဘာလိုက်လို့မှာလဲဟာခမ ्या စိတ်ပါလာတဲ့အချိန်ကျုပ်နဲ့ဓာတ်တိုင်းပြိုင်မယ်လေဗျာဟာကျုပ်ခမ ्या ကိုမပြိုင်ဘူးလို့ပြောထားပြီလေဗျာဩအဲ့လိုတော့မရဘူးဗျာကျုပ်ကတော့ခမ ्या ဓာတ်တိုင်းပြိုင်ညာလာတဲ့အချိန်ကြီးလိုက်နေမှာမလိုက်နဲ့ဗျာအနေကလိုက်ပါပဲဗျာမလိုက်တော့ဗျာလိုက်ပါလိုက်နဲ့လို့ပြောခမ ्या လည်းမလိုက်နဲ့လို့ပြောကျောက်ဗျာကျောက်ကခမ ्या နဲ့ဓာတ်တိုင်းပြိုင်ဆိုင်တစ်လုံးလိုက်ခံတာမလိုက်တော့ဗျာလိုက်ပါမလိုက်နဲ့လို့ပြောခမ ्या လည်း